Nam mô Tát Đa Bà Khoa Trô Arahato Tamma Tambuddhata. Nam mô Tát Đa Bà Khoa Trô Arahato Tamma Tambuddhata. Nam mô Tát Đa Bà Khoa Trô Arahato Tamma Tambuddhata. Arahato Luna Bhamma Tát Đa Vá Alung Đuổi Bù Dô Thu Gô Khánh Đô Mù Thái Thá Đô. Arahato Lung Sông Nô Kỳ Lê Đa Mạng Đa Mạng Gô Ajuyên Chà Mạ Sĩ Mạ Gô Sinh Bè Tát Đô Mù Bì Thá Đô. Arahato Sikhoya Yanai Bele Makamu Agudo Gopiro Mamu Tathado Amandamu Tata Alung Sondo Deyado Dugu Mapao Mabiyan Deyambu Nyampin Guru Reng Thuduyi Dito Mubi Tathado Tata Bhagavato Idaviyat Dhamma Yata Diri Kama Biyata Dihudo Uno Chobha Dekin Thubaya Shin A Namo Yudhi Myanu Mayu Juvi Shikho Vahi Shinpaya Dine Bhagino Diyana Brita Miya Adwe Kupu Soma Chin Bạn sẽ dùng nhà của họ cho bí kê thì mà thì nên bạn sẽ đồng thì dọc đó bà vì cô gồm sống mà chẳng bạn sẽ đồng hồ sẽ lại bí đồ nhà với bí mà phía bà đấy bạn sẽ đồng mà là để xa dù lê thì xa dù lê của anh dùng phối nhuận phá bí đồ mấy sẽ bí bà mê mà hô mà khán sẽ cả con đồ con đấy đặc biệt mẹ tất cả mà hô nhìn mà khán bú sổ đấy sẽ hạ Khô yin yo khan nai ba ma la su ro ma khan nai bian bu li. Khan nai yi su ra ho ta biyo la yin le khan nai bu lu re. Akaung le dui biyo da cha khan nai bi ko a na che ko go thao bia de ho di cha ro ma khan nai bu su yin da khan nai yi si de lu biyo lu me ya de bu. Amma amma ne bat da bi ro ma ho ta go ma ho pu lu bian biyo nai yin. Ho ta go le ho de lu le khan nai ya me, wen khan nai ya me, bi ro biyo bian nai ya me. A chú mà xịt mà hút đá mà mà khăn chân sinh nè trong biển nè bồ thề. A chú xịt mà hút đá đuôi hút đá mà lắc khăn này ông chú giả bị biểu biển này bồ cả bồ ý chỉ đề. Mà hút yên lại mà khăn, hút yên lại mà khăn mà sửa mà hút tì bồ bồ. Đã dòng khăn này sửa mà hút đá gồ lê hút đá nè lúc xa này mù lô tà lô. Hút đá gồ lê lắc khăn này mù xoan á nè biểu biển này bồ lô ạ đề ạ đuệ. Mà khăn chân sinh lê thả bà, khăn chân sinh lê mà xa bà xì nè. Đã gặp hồi nữa bánh sát tông mà là để cố gồm sống mà chẳng xa giúp ạ. Lưu đi mà mô hô mà khán xe lì đi xí đá chá. Mô hô mà khán bú xô lưu đi lẹ mẹ ai. Đô hà mô hô mà khán bú hê. Ê lưu đi tì chá bẹ mê chì lù xì. Mô hô mà khán bú xô lò hô yên yô khán nà yên xì lá. Hô yên lê bè khán nà yên mì xì bè. Hú đu xì nè lê. Mô hô mà khán nà rò tù rò lù đánh xì. Hoa yên o khan nai yi si la so yin lu dai ma si nai. Mya sa bya ga a ra o pyo la. Khan nai yi so la ma hou tha o le khan nai yi si bu lo de hou tha o le khan nai yi si ya. A man da ya go khan nai yi si de lo ma man na o le lak khan nai zwan si ya. De lak khan nai zwan si ma man na yi o lak khan bi de dai nei bu la ma hou ma man nai go man nai lak khan bi de pyu pyu nai zwan si ya. Mingla do ma la de Ô nào sống mà bà đấy, ắt đã tâm mà bận đi đi xuống cái lồng này cả. Cô gọi là khăn này, biểu biểu này xuống xí đã có biểu. Cô gọi biểu biểu này xuống xí mà bảo ắt đủ đất à. Đúng rồi, bà lô đấy, bà lão bé biểu lô, biểu biểu này xuống xí lô, bà lô bé, cô nhị bé đã bé phía phía, bà lão bé biểu biểu bé phía phía. Cô gọi là khăn biểu biểu này xuống mà xí bú xuống. Đúng rồi, phải là là chỗ này về chỗ đẹp bộ gù đi, mà chỗ đẹp bộ gù đi lo cả mà mi ai. Hồi đi, ở đi đặc hạt đấy à, đúng rồi. อะเยตตอตอตอกตุตกมาอียะရှင်พะยาดกายุอะเยเป็ดตออะเยจุตตอหอบิบาพะยาลาชอกโหยันตะนี่รออัยดกายุขอพี่รอชวยตะกงพะยาขอตอขอตอชวยตะกงพะยามาตุนเนอะตุลานชอกพะยานับบะ 3 บะละบะพี่รออะเยเนปัดเสร็จพี่รออจองนี่ดิเปียวๆเป็ดสู้จูนี่เปียวๆอะล่ะดกายุอะเยตตออลุมะคันมาอูดังแม้แลอโจยเนอะอะปิกูเปียวๆเดอะอะคาจาน้าวดอ Chào nhau đó tụi phụ huynh ưu cha bì đó, xin bia để bì đó xin bia, ấy ấy phía bà rồi mà bia rồi biểu bì cái gì bì bì đó, ấy cái sai ấy ấy mà đau đó, đau đó là cái máy ấy Jesus đấy, nãy xin bia Jesus chào mày, là cái ấy là biểu rồi xin bia Jesus chào để bì đó ấy ấy biết đó là bia, là biểu phụ huynh biểu, em phụ huynh biểu là để biểu là về, thay mẹ phụ huynh bảo lâu về biểu biểu, là cái ấy cô này biểu về này mà sĩ phụ sĩ, phụ huynh họ là họ là về sĩ đấy. Thì cả cô cô này, cô cô này biểu biển biểu này lại lụ biểu tỏa ra, tự biểu biểu biểu. Vậy thì nào, bố nhìn này bà lâu bè hò hò,
လူတွေကဘလောက်ပဲဟိုကိုယ့်ကိုပြုပြင်ဆုံးမပါစေကိုကိုယ်တိုင်ပြုပြင်နိုင်မှုမရှိဘူးဆိုရင်ပြောတာဟောတာပဲအဖတ်တင်တာနော်ပြုပြင်နိုင်စွမ်းမရှိဘူးကောင်းမှာမဟုတ်တော့ညမလူတွေမှာကောင်းတာတွေကြလက်ခံတယ်မကောင်းတာတွေကြတော့လက်မခံနိုင်ဘူးဆိုရင်ဒါကလည်းလောကဓာတ်မခံနိုင်တာပဲကောင်းတာကိုလက်ခံနိုင်စွမ်းရှိတယ်လို့မကောင်းတာကိုလည်းပဲလက်ခံပြီးပြုပြင်နိုင်စွမ်းရှိရတယ်မကောင်းတာကြီးကိုဟိုစတိုက်စတိုက်ပြောနေဖို့မဟုတ်မကောင်းတာကြီးကိုလက်ခံပြီးတော့ခံစားနေဖို့မဟုတ်မကောင်းတာကိုမကောင်းဘူးလို့သိရသိပြီးတော့ပြုပြင်နိုင်ရမယ်မဟုတ်တာကိုမဟုတ်ဘူးလို့လက်ခံပြီးတော့ပြုပြင်နိုင်ရမယ်မဟုတ်တာကြီးကိုတချို့ကအဟုတ်လို့ပြီးတော့လိုက်ခံစားမဟုတ်တာကြီးကိုလာလာပြီးတော့ကိုယ့်ကိုပြောတော့ကိုယ်ကလည်းအဲ့ဒါတွေကိုပြန်မတုံ့ပြန်မနေအဲ့ဒီမဟုတ်တာကြီးပေါ်မှာပဲခံစားနေရင်တော့ဒါကလက်ခံနိုင်တာရှိတယ်လို့ပြောလို့မရဘုရားကဟုတ်ရင်ဟုတ်တဲ့အတိုင်းဖြေရှင်းရမယ်မဟုတ်ရင်မဟုတ်ဘူးဆိုတာလက်ခံပြီးတော့မဟုတ်တဲ့အတိုင်းပြန်ပြောရစကားလုံးတိုင်းကိုနေရာတကာတိုင်းကိုလက်ခံဖို့မဟုတ်ဘူးဖြည့်ရှင်းဖို့လိုရင်ဖြည့်ရှင်းရမယ်ကွာတချို့ကြတော့ဖွာတဲ့လူတွေရှိတယ်ဖွာတာကမဟုတ်တာကိုဖွာတာဟုတ်တာကိုမဖွာဘူးလူတော်များများကဖွာတယ်ဆိုတော့မဟုတ်တာကိုဖွာတာကိုယ်နဲ့ပတ်သက်ရင်မကောင်းတာတွေပြောမယ်မဟုတ်တာတွေပြောမယ်မဟုတ်တာတွေပြောတဲ့အပေါ်မှာကိုကလိုက်ပြီးတော့ခံစားနေဖို့မဟုတ်တော့တချို့ပြဿနာကဖြည့်ရှင်းလေပူရှုပ်လေဖြည့်ရှင်းမနေတော့ဘဲနဲ့အချင်းတစ်ခုဆောက်ပြီးတော့ကိုယ့်ဘက်ကမှန့်အောင်လာစူးစမ်းပြီးတော့အချင်းလေးတစ်ခုနဲ့နေလိုက်လို့ရှိရင်မဖြည့်ရှင်းမဲ့နဲ့ကိုပြည့်ရှင်းသွားတဲ့ဖြည့်ရှင်းနဲ့ပြည့်သွားတဲ့ပြဿနာတွေအများကြီးရှိတယ်။မှားနေတဲ့အရာလေးတွေကိုလိုက်ဖွာနေဖို့မဟုတ်ဘူး။တချို့ကျတော့မှားနေတဲ့အရာတွေကိုလိုက်ပြီးတော့ထောက်ပြပြီးတော့မှားနေတဲ့အရာတွေကိုပြုပြင်နေမှမဟုတ်ဘဲနဲ့ဖွာဖွာပေးနေတာ။ဆရာတော်ကြီးတစ်ပါးတိတိကျကျဆရာတော်နဲ့တူပါတယ်။ဆရာတော်ကြီးကိုအင်တာဗျူးတော့ဆရာတော်ဖျားကြီးကိုမီဒီယာတခုကအင်တာဗျူးတယ်အရှင်ဘုရားလူတွေကလည်းပြောကြတာရှင်ဆရာတော်ကြီးတို့တော့မလို့ပြောတယ်တေကူဆရာတော်လည်းပြောကြတာပဲဘာကျိုးဆရာတော်ကြီးလည်းအပြည့်ပြောလူကပြောတာပဲအဲ့ဒါမီဒီယာကမေးတယ်ဆရာတော်ကြီးအရှင်ဘုရားအရှင်ဘုရားနဲ့ပတ်သက်ပြီးတော့မဟုတ်တဲ့သတင်းနဲ့အင်တာနက်မှာပြန်နေဘုရားတဲ့အဲ့ဒါအရှင်ဘုရားဘယ်လိုသဘောရလဲဘုရားဆရာတော်ကြီးကပြန်မဟုတ်မှမဟုတ်တာပဲကွာတဲ့ငါဘာဖြစ်လို့ခံစားနေမှာလေတဲ့ဆရာတော်ကြီးကမင်းတို့ကလည်းမဟုတ်တာတွေကိုမဖွားရဘူးလေတဲ့မင်းတို့ကလည်းတဲ့မဟုတ်တာတွေရှောက်မပြောရဘူးတဲ့ဆရာတော်ကြီးကပြောမစင်ဆိုတာဒုံးနဲ့မစွရဘူးကွာတဲ့မစင်ဆိုတာမြန်မြန်ရှင်းပြီးမြန်မြန်ဖုံးပလိုက်ရတယ်မင်းတို့ကအခုကမစင်ကိုစွနေတာနဲ့အတူတူပဲဟုတ်တာပေါ့မစင်ဆိုတာစွလေနန်းလေပဲလေအဲ့ဒါနန်းနေတဲ့အရာကြီးကိုလိုက်ဖွာနေရဆိုလန်နေတဲ့အရာကြီးကိုဖြင်းရှင်းပြီးတော့ဖြင်းရှင်းထုတ်လိုက်ပြီးတော့မြေတွေပိုင်းနဲ့ဖုံးအနှံ့ပြောင်းလောက်အောင်လောက်အောင်လောကမှာဖြစ်နေတာအဲ့ဒါတွေဖြစ်နေတာမဟုတ်တာတွေရှောက်ပွားမဟုတ်တဲ့တွေဖြန့်ဖြန့်လို့ဆိုပတ်ဝန်းကျင်လဲစိတ်သောကတွေဖြစ်ရတယ်ကာယကံရှင်တဲ့ဒုက္ခတွေဖြစ်ရတယ်မဟုတ်တဲ့တွေကိုအဟုတ်တဲ့အဟုတ်အတင်းတင်းလောက်ပြီးတော့အဲ့ဒါရှောက်ဖွာနေတာကမစင်ကိုဒုံးနဲ့စွတင်တယ်လို့နော်မစင်ဆိုတော့ဖွာရမှာမဟုတ်စွရမှာမစင်ဆိုတာမြန်မြန်ရှင်းပြီးမြန်မြန်ဖုံးလိုက်ရကိုယ်နဲ့ပတ်သက်တာလည်းအဲ့လိုပဲမဟုတ်တာလေးတွေကျင့်နှံ့နိုင်တဲ့စွမ်းလားရှိလို့ရှိရင်မဟုတ်တာတွေအပေါ်မှာလည်းပဲကိုကလက်ခံနိုင်ပြီးပြုပြင်နိုင်စွမ်းရှိရတယ်အမှန်တရားကိုလက်ခံနိုင်တဲ့စွမ်းအားဆိုတာကအမှားကိုကင်ဆယ်ထားဖို့မဟုတ်ဘဲနဲ့အမှန်တရားကိုလက်ခံပြီးပြုပြင်နိုင်တဲ့စွမ်းအားရှိနေဘဝတိုးတက်တာပဲတော့လူတွေမှာပုထုဇဉ်တဘာဝကိုကိုပြောပဲပြောတဲ့ပုံစံတွေရှိလာမယ်ကိုကိုထောက်ပြတဲ့ပုံစံတွေရှိလာမယ်အဲ့ဒါကိုလက်ခံနိုင်တဲ့စွမ်းအားအရင်မွေးရမယ်ခန္ဓာရဲ့လက္ခဏာရဲ့ဆွမ်းအားရဲ့ပြုပြင်နိုင်တဲ့ဆွမ်းအားရဲ့အဲဒီနှစ်ခုကတတ္တဝါတွေအတွက်တိုးတက်ဖို့ပဲ။များသောအားဖြင့်ကောင်းတာလေးတွေတော့လက်ခံနိုင်တယ်မကောင်းတာတွေဆိုရင်တော့လက်မခံနိုင်ဘူးလူတော်များများကိုနဲ့ပတ်သက်ပြီးဆိုရင်နည်းနည်းလေးမှကိုအဝေးဘက်မခံနိုင်တာလူတွေကမဟုတ်တာဆိုရင်တော့လေမုံမှန်းတိတိရေးနဲ့ကိုကိုမြှောက်ပြောရင်သာယာနေတာလူတွေရဲ့သဘောပါ။မဟုတ်ဘူးမဟုတ်တာကိုလည်းသိတယ်ကိုကကိုအေးချင်းတော့မရှိဘူး။ဒါပေမဲ့သူများကကိုယ်ကိုမြောက်ပေး။အော်သူတို့မြောက်ပေးတဲ့အပေါ်မှာကိုကတာယာနေတာ။တာယာနေ။အခုနောက်ပိုင်းလူတွေက artificial တွေအတုတွေများလာတာ။အော်ရုပ်ပိုင်းဆိုင်ရာတွေတိုးတက်တယ် technology တွေက technique တွေပိုင်းနေတိုးတက်လာတယ်။ဒီနည်းပညာပိုင်းနေတိုးတက်လာဆိုအော်လူတွေမှာဓာတ်ပုံရိုက်ထားဆိုရုပ်ဆုတဲ့လူတွေရုပ်လှတဲ့ပုံလေးတွေထွက်လာပဲ။ဘွားတဲ့လူတွေပင်အောင်လုပ်လို့ရတယ်။ပြီးရင်ဓာတ်ပုံ internet ပေါ်တင်တယ်။ကိုကသာအတိဆုံးပဲကိုပုံဘလို့ဆိုတာ။ဒါပေမဲ့အဲ့ဒီ application နဲ့ရိုက်ပြီးတင်ပြီးတော့ကိုယ့်ပုံလေးကိုပိန်ဝနေတဲ့ပုံလေးပိန်ပိန်လေးဖြစ်ပြီး Facebook ပေါ် Internet ပေါ်တင်လိုက်တယ်အောက်ကမြှောက်ပြီးတော့ဟာညံ့လာတာပဲဟိုးဂျင်းနဲ့နေတာဂျင်းနဲ့နေတာကိုယ့်ရဲ့ original ကဘာပုံစံကိုသိရတာနဲ့အဲ့ဒီအတူလေးလုပ်ပြီးတော့တင်တဲ့ဟာလေးပုံမှာဂျင်းနဲ့ကြတာမ
โอ้มหมั่นตี้เยดาเนี่ยโก้ฉิจุบิก้าวมีสื่อเนี่ยจีน่าไล่จ่าดาหุฏฐะลีดิจ่าတော့เนเน่มาโอตีมะขันได้เนเน่มาโอเล่มะขันได้เอရှင်เมียสိတ်เมียนเนาะโก้ပြောไล่เนี่ยเอ้าห่าโอมะขันได้โก้ရှင်เมียตาสိတ်โตดัดทาเวเนาะเอ้าห่าโอมะขันได้โก้ตรุပြောได้หุฏล่ะบ่หุฏล่ะซะတော့หุฏทาเวอ๋อลูเนี่ยมาโก้โกเมียอ้าเนเจ้โหอึดเนี่ยเมียပြောไล่လက်ခံနိုင်ဆွမ်းအားအတော်နဲ့တာလက်မခံဘူးလက်မခံတဲ့အခါကျတော့ဟိုမြောက်ပင်ပြောတဲ့လူတွေကိုပဲကိုကအဟုတ်ထင်တယ်အပြစ်ကိုထောက်ပြလူတွေကြတော့အာကိုနဲ့အဆင်မပြေတော့လူတွေမှာတိုးတက်မှုတွေညှော့နေသွားအများကြီးရောက်မလို့လူပဲဖြစ်ဖြစ်လက်ခံနိုင်တဲ့ဆွမ်းအားရှိမှတိုးတက်တာဆိုကိုကိုဘေးကနေကြီးတဲ့လူကကိုဘာဖြစ်တယ်ဆိုတော့ပို့မြင်တာကိုကိုတော့အဟုတ်ကြီးပဲထင်တယ်ပဝင်းကျင်ရမြင်တာဆိုတော့မြင်တဲ့လူကပြောလိုက်လက်ခံနိုင်အောင်အရင်ကြိုးစားကြိုးစားပြီးတော့မှသူတို့ပြောတာမှန်သလားမှားသလားကိုညံနဲ့စဉ်းစားစဉ်းချင်းမှန်ရင်လက်ခံမမှန်ရင်မခံစားနဲ့ဒါပဲမခံရင်မမှန်ရင်ပယ်လိုက်မမှန်တာကြီးကိုလက်ခံစားမှုပြဿနာတကူဆိုဘုရားကရှိရင်ရှိတဲ့အတိုင်းဖြည့်ရှင်းဖို့လိုတယ်မှန်ရင်မှန်တဲ့အတိုင်းဖြည့်ရှင်းဖို့လိုတယ်အဲစကားလုံးတွေကိုလက်ခံစားဖို့မဟုတ်ဘူးဆိုတော့ကိုရီးယားဘဝမှာကိုကိုပြုပြင်ထောက်ပြနိုင်တဲ့ပုဂ္ဂိုလ်ကတိတ်အရေးကြီးတာတိတ်ပြီးလိုအပ်တာဖြစ်တဲ့အတွက်ကြောင့်ရှင်ရဦးလားလေနှလုံးစိတ်ထားလေးအတိုင်းဘုန်းကြီးတို့ကလက်ခံကျင့်သုံးနိုင်လို့ရှိရင်ဘဝမှာတော်တော်လေးတိုးတက်တယ်။မြတ်စွာဘုရားရှင်ရဲ့သားတော်ရာဟုလာလေးကအဲ့လိုမျိုးပဲလက်ခံနိုင်တဲ့ဆွမ်းအားရှိတယ်။ဘယ်သူကပြောပြောလက်ခံနိုင်တဲ့ဆွမ်းအားရှိတယ်။ပြုပြင်နိုင်တဲ့ဆွမ်းအားလည်းရှိတယ်။သိခံနိုင်တဲ့ဆွမ်းအားလည်းရှိတယ်။ရှင်ရာဟုလာကမနေ့တိုင်းမနေ့တိုင်းတန်ရှင်းရေးလုပ်တယ်။လေ့ကျင့်တယ်။တန်ရှင်းရေးလုပ်တယ်သူရဲ့သိခံနိုင်တဲ့ဆွမ်းအားဘယ်လောက်ထိတော်လဲဘယ်လောက်ထိခံယူချက်ကောင်းလဲဆိုတန်ရှင်းရေးလုပ်တယ်ပြီးလို့ရှိရင် तू ကတေချာတောင်းနေတပည့်စီတွေအမိုက်ပုံးနေတေချာသိနေဒါပေမဲ့တချို့ခဏနောက်ရန်တော်တွေကရှင်ညာဟုလာလေအကဲဆန်းတာအဲ तू တပည့်စီတွေပြန်ဖွာထားလိုက်တယ်အမိုက်ပုံးနေပြန်ဖွာတာယာဟုလာလေတွေ့တဲ့အခါရှင်ညာဟုလာကိုရင်ယာဟုလာမင်းလောက်ထားတာမဟုတ်လားဒါကြီးရှင်ညာဟုလာကလေအဲ့ဒါလေတပည့်တော့မလောက်ဘူးဖေရတော့ပြန်မငင်းတော့ပဲမမပြန်တရသိမ့်လိုက်ပါမယ်ဖေရတော်မှသူပြန်မငင်းတော့ပဲမှန်မှန်တရသိမ့်လိုက်ပါမယ်ဖေဟာဆိုရင်တေချာကြက်ကြက်နဲ့ပြန်ထားပြီးသိမ့်ပြီးရှင်ရာဟုလာရဲ့ခံယူချက်ကငါသိမ့်လိုက်ရင်ငါကုသိုလ်ရတာပဲထပ်ပြီးတော့သိမ့်လိုက်တော့ထပ်ပြီးတော့နှစ်ခါကုသိုလ်ရတာပဲအဲ့လိုခံယူချက်လေးထားတို့လောကမှာလည်းပဲဘုန်းကြီးတို့လုံးလုံးတဲ့လူတွေကုသိုလ်ကောင်းမှုနဲ့ပတ်သက်ရင်လည်းအဲ့ဒါအိပ်စိတ်လေးမွေးရတခါတခါကျတော့ဘုန်းကြီးတို့တွေအမိုက်တွေရှင်းကြတယ်အမိုက်တွေတွေ့တဲ့အခါကိုက်ကောက်ပြီးထိလိုက်ကြတယ်လူတွေမှာကကိုစိတ်ထားလေးသာပြင်လိုက်ရင်ကိုအမိုက်ကိုလဲနေကိုအမိုက်ကိုကောက်ရင်းနဲ့ကုသိုလ်ရနေတာဆိုတော့အဲ့တော့အမိုက်ကိုတေချာတန့်ရှင်းအောင်လုပ်ပြီးတော့ကောက်ပြီးတော့သိမ့်တဲ့စိတ်ထားလေးနဲ့တင်လုံလောက်နေတာကိုအမိုက်ကောက်တဲ့ကိုစိတ်ထားကိုအဓိကမထားဘဲနဲ့အမိုက်ပြတဲ့သူကိုလိုက်ကြည့်နေတော့ပင်ပန်းတာဟောတယ်မလို့အမိုက်ပြတဲ့သူကိုမကြည့်ရဘူးအမိုက်သိနေအမိုက်ကောက်တဲ့ကိုစိတ်ထားကအရေးကြီးတာအမိုက်ပြတဲ့သူလိုက်ကြည့်ရင်အပြစ်ဖြစ်တာအာဘယ်သူပြစ်သွားတာဘယ်သူပြစ်သွားတာအမိုက်သိနေကိုစိတ်ထားကအရေးကြီးတာတခါတခါကျတော့ဟိုဘောဟာရပညာတွေနဲ့ဘုန်းကြီးတို့အောက်သားနဲ့အထက်သားစကားတော့မတူအထက်ကဆဲတာကိုကော်တုတ်တယ်လို့လောက်တာငါကော်တုတ်လိုက်ရတော့အထက်ကအညာသားတွေပြောတာအောက်သားတွေကျတော့ကော်တုတ်တယ်ဆိုတာကော်ပြီးစားတာအဲ့တော့ညာသားတယောက်ကအဲ့ဒါအောက်ပြီလာပြီးနေရင်းနဲ့သူ့အိမ်ချံဝင်လဲမနေ့အစောစီတယောက်ကဘသူကလာပြီးမစင်စွန့်သွားမှမသိဘူးစွန့်သွားအဲ့ဒေါရီကပြီးတော့သူကပြောတာငါချံနဲ့ဘသူလာပြီးတော့မစင်ယူသွားလဲပြီးငါကော်တုတ်လိုက်ရလို့ဘေးကကြားလို့တပြိုးဖြစ်တာကော်တုတ်လဲဆိုအောက်သားတွေကကော်တုတ်လို့စားပါဒီကောင်ကမစင်ပဲစားမလို့လားအညာသားကတော့ငါကော်တုတ်လဲတော့ငါကော်ဆဲလဲလို့ပြောဆိုတော့ပြည်နာကအမိုက်ပြတဲ့သူကိုလိုက်ကြည့်ရင်စိတ်ထဲမှာကိုကခံစားမှုတွေတိုးပြီးတော့အကုသိုလ်ဖြစ်တာဖြစ်တဲ့အတွက်ကြောင့်ရှင်ရဟုလာစိတ်ထားလေးနဲ့အမိုက်ပြတဲ့သူကိုမကြည့်ဘဲနဲ့အမိုက်ကောက်တဲ့ကိုစိတ်ထားအရေးကြီးတယ်။ရှင်ရဟုလာလေးကဆရာတွေကိုဘယ်လောက်ထိတန်ဖိုးထားလဲဆိုရင်သူကအမြဲတမ်းလက်ထဲမှာသဲလေးတွေကုတ်ဖို့ပြီးတော့တနေ့တနေ့ဒီသဲအပွင့်အရေးအတွက်အများသူ့ကိုပြုပြင်ဆုံးမပဲ့ပြင်နိုင်တဲ့ဆရာများပေါ်ပါစေဆိုပြီးတော့အမြဲတမ်းဆုတောင်းလေးရှိတယ်ဟုတ်ဆိုတော့ကကိုထောက်ပြပေးတဲ့ပုံကိုယ်တွေပေါ်လာတယ်ကိုကိုပြုပြင်ပေးနိုင်တဲ့ပုံကိုယ်တွေပေါ်လာရင်ကျေးဇူးတင်ရမှာထောက်ပြတာကိုလက်ခံနိုင်တဲ့ဆွမ်းအားပြုပြင်နိုင်တဲ့ဆွမ်းအားရှိတဲ့လူကတိုးတက်တာပဲထောက်ပြတာကိုလက်မခံနိုင်ဘူးမပြုပြင်နိုင်ဘူးမချေနှက်နိုင်ဘူးဆိုတဲ့ပုံကွာကြာရှုံးဖို့အများကြီးရှိ
ကုတ်ခေတ်မှာလည်းအဲ့လိုပဲလူတွေမှာဆန္ဒဂတိတွေဒေါသဂတိတွေတိတ်များတယ်အာဂတိလိုက်တာတွေများတယ်ဆန္ဒဂတိဆိုတာကချစ်လို့အပြစ်မမြင်တဲ့ဟာဒေါသဂတိကအမုန်းတရားကြောင့်အမှန်မမြင်တာလေဒါပဲခုနောက်ပဲဆန္ဒဂတိတော်တော်များများကြီးကအများကြီးတွေ့တယ်ကိုနှစ်သက်သက်လူကိုကြည်ညိုတဲ့သူကိုလေးစားတဲ့လူဖြစ်တဲ့အတွက်ကြောင့်သူဘာလို့လို့အကောင်းကြီးပဲပြောတာအကောင်းကြီးပဲပြောကျန်တဲ့လူတွေကပြောလိုက်ရင်ဟိုပဲသူတို့ကမကြိုက်တော့ဘူးလက်မခံနိုင်တော့အကောင်းသူတို့ကျင့်တဲ့လူသူတို့ကြိုက်တဲ့လူအကောင်းပြောမှပဲလူတွေကကျင့်တော့ဆိုတော့ဆန္ဒဂတိတွေကချစ်လို့အပြစ်မမြင်တော့ဘဲနဲ့အကုသိုလ်တွေအကုအဂတိတွေလိုက်တဲ့အထိဖြစ်ကုန်တာအကြောင်းမလို့အချစ်တရားကလည်းအဂတိကိုလိုက်စေတာဆိုတော့ဆန္ဒဂတိကချစ်လို့ဖက်လိုက်သွားတာချစ်ရင်အပြစ်မလူတွေမှာအဲ့တခါခါကျအကောင်းမြင်စိတ်ဆိုတာကုသိုလ်ရဖို့လွယ်တယ်အကောင်းမြင်လို့ရင်လည်းအပြစ်မမြင်တော့အမှန်တရားပြောက်သွားဘာပဲလုပ်လို့ကောင်းနေတယ်ဆိုတာတွေကမကောင်းတာကိုလုပ်နေတာနဲ့လည်းကောင်းတဲ့စိတ်မြင်သွားတော့အမှန်တရားပြောက်သွားအကောင်းမြင်တဲ့စိတ်ကကုသိုလ်ဖြစ်ဖို့လွယ်တယ်အကောင်းမြင်လို့အာကျင်လည်းပဲအမှန်တရားပြောက်တတ်တယ်အဆိုးမြင်တဲ့စိတ်ကအာကုသိုလ်ဖြစ်ဖို့လွယ်တယ်အဆိုးကြီးပဲမြင်လို့ရှိရင်လည်းအမှန်တရားပြောက်သွားတာချစ်လို့ဖက်လိုက်တာဆန္ဒကတိမုန်းလို့ဖက်လိုက်တာဒေါသကတိဟိုတချို့အုပ်ချုပ်တဲ့လူတွေမှာဒေါသကတိကြောင့်သူတို့ကောင်းတာတွေဘလောက်ပဲလုပ်လို့လူတွေကကောင်းတာမမြင်တော့မကောင်းတာတွေပဲလိုက်တွေးတော့တာရောက်လို့အဲ့ဒီအကောင်းအဆိုးကိုမျှပြီးတော့မြင်နိုင်တဲ့စွမ်းအားရှိရတယ်။သူများတွေမြင်မြင်သူများတွေမမြင်နိုင်လဲကိုကိုတိုင်းကမြင်နိုင်ပြီးတော့ကိုအကောင်းအဆိုးကိုကိုတိုင်းပြုပြနိုင်လက်ခံနိုင်တဲ့စွမ်းအားရှိရတယ်။မရှိလို့ရှိရင်ဘဝမှာတိုးတက်မှုမရနိုင်တော့ဘူး။တိုးတက်မှုမရနိုင်။ဒါကြောင့်မလို့ဘဝမှာမြတ်စွာဘုရားရှင်ရဲ့တရားရန်သာသူတော်ကောင်းများကြီးတွေရဲ့စိတ်နှလုံးကိုမိမိရဲ့ဥနော်ထဲမှာလက်ခံပြီးတော့ကိုကိုလည်းပဲသူများကပြောလာရင်လက်ခံနိုင်အောင်ကြိုးစားရတယ်ကောင်းတာပဲဖြစ်ဖြစ်အဆိုးတာပဲဖြစ်ဖြစ်လက်ခံနိုင်တဲ့စိတ်ကတိုးတက်ဖို့အများကြီးရှိတယ်မြတ်စွာဘုရားကလောကဒဏ်ဤထဲမှာအကောင်းလောကဒဏ်အဆိုးလောကဒဏ်ဆိုတဲ့နေရာအကောင်းလောကဒဏ်လည်းပဲလောကဒဏ်လို့သိရတယ်တဲ့ကောင်းတာရင်လည်းကြုံနေလို့လည်းပဲတအားကြီးမပျော်ရဘူးတဲ့အဆိုးလောကဒဏ်ကိုလည်းပဲလောကဒဏ်လို့သိရတယ်တဲ့အဆိုးလောကဒဏ်ကိုလည်းပဲခံနိုင်ရှိအောင်လုပ်ရတယ်လို့အကောင်းလောကဒဏ်ကိုလည်းခံနိုင်ရှိအောင်လုပ်ရတယ်အကောင်းလောကဒဏ်မခံနိုင်ရင်လည်းပြတ်သွားတတ်တယ်လို့အဆိုးလောကဒဏ်မခံနိုင်ရင်လည်းပြတ်သွားတတ်တယ်ညကောင်းတာလေးတွေပြောလာရင်ကျင့်တတ်ထားတဲ့အခိုက်အတန့်ပဲကောင်းတယ်အလွန်အကျွံမကျင့်တတ်ရဘူးမကောင်းတာလေးတွေပြောလာရင်လည်းပဲမကျင့်တတ်တဲ့စိတ်ကအမှန်တရားပျောက်တတ်ပြီးမကျင့်မနှက်မဖြစ်ရမကောင်းတဲ့ဟာကိုလက်ခံနိုင်တဲ့စွမ်းအားရှိရတယ်ပြုပြင်နိုင်တဲ့ဆွမ်းအားရှိရ။ကြောင့်ကောင်းတဲ့အပေါ်မှာကျင့်တတ်တဲ့ရင်မကောင်းတာလေးပေါ်လည်းလက်ခံနိုင်တဲ့ဆွမ်းအားရှိရတယ်။ဘုန်းကြီးတို့အဲ့ဒီဒီဟာလေးမှာအဲ့ဒါကိုအထူးပြုပြောတာပဲ။ကောင်းတာကိုလက်ခံပြီးတော့မကောင်းတာကိုလက်မခံနိုင်တဲ့စိတ်ဟာဒါကကြာရှုံးခြင်းရဲ့သဘောပဲတဲ့။အမှန်အမှားနဲ့ပတ်သက်ပြီးတော့မဟုတ်တာကိုမဟုတ်ဘူးလို့ပြန်ပြောနိုင်ရမယ်။ဟုတ်တာကိုလည်းလက်ခံနိုင်တဲ့ဆွမ်းအားရှိရမယ်။ပြီးတော့ဝန်ခံနိုင်တဲ့စိတ်ကလေးပြုပြင်နိုင်တဲ့စိတ်ကလေးရှိရတယ်။လူတွေမှာဝင်ခံနိုင်တဲ့စွမ်းအားရဲ့လက်ခံနိုင်တဲ့စွမ်းအားဟာသိအရေးကြီးတာဝင်ခံနိုင်တဲ့စွမ်းအားဆိုတာအမားကိုဝင်ခံနိုင်တဲ့စွမ်းအားရဲ့အမားကိုထောက်ပြနိုင်ရင်လက်ခံနိုင်တဲ့စွမ်းအားအဲ့စွမ်းအားနှစ်ခုရှိတဲ့လူဟာထုတ်တက်ဖို့အများကြီးလမ်းစာပဲဝင်ခံနိုင်တော်တော်တန်တန်ကဝင်ခံဖို့အတော်ခဲရင်တယ်အတော်ခဲရင်တယ်လက်ခံနိုင်ဖို့လည်းအတော်ခဲရင်တယ်မြတ်စွာဘုရားကသူကအမှန်ကိုလက်ခံနိုင်တာသစ္စာတရားပဲတဲ့အမှန်ကိုလက်ခံနိုင်တဲ့သစ္စာလိညာတတ်တဲ့အခြင်းကိုတစ်ခါတစ်ခါလူတွေကကိုယ့်ရဲ့မာနကြောင့်ကိုယ့်ရဲ့အမှန်တရားကိုဖုံးကွယ်ဖို့အတွက်လိညာလိုက်ရတာတွေအများကြီးရှိတယ်။ရိုးသားမှုမရှိတဲ့အတွက်ကြောင့်သစ္စာတရားကိုသစ္စာတရားကိုမထားနိုင်တော့မုဒဝါဒကိုစက်တိုက်စက်တိုက်ကျူးလွန်တတ်တာ။တစ်ခါတစ်ခါဝင်ခံနိုင်တဲ့ဆွမ်းအားဆိုတာကဟိုယူသားမှုအခြေခံပြီးတော့မဟုတ်ရင်မဟုတ်ဘူးလို့ပြောရတဲ့တခါပဲဝန်ခံရတဲ့ဆွမ်းအားကမုသာဝါဒကိုထက်ခါထက်ခါမကျူးလွန်တော့ဘူးငါကဆရာဆိုတဲ့မာနเนาะငါကလူကြီးဆိုတဲ့မာနနဲ့အမားကိုမှားတယ်လို့ဝန်မခံရတာကမုသာဝါဒကိုစက်တိုက်ကျူးလွန်တော့တာတခါကစာသင်ခန်းထဲမှာဆရာဆရာမကိုចောင်းသားတွေကမိကုံးမေးလိုက်တယ်ចောင်းသားမေးတဲ့မိကုံးကိုဆရာမကမသိတဲ့အခါ
ဆရာသမားကငါဆရာကကျောင်းသားတွေကြားထဲမှာမသိဘူးလို့ပြောအာမှာရှိတာမသိဘူးလို့မပြောရတဲ့အခါကျတော့ကျောင်းသားတွေကိုပြန်ပြီးတော့ငါပြောတဲ့အတိုင်းမှန်နေငါဆရာလားငါဆရာလားဆိုကလေးတွေအော်ငေါက်လွတ်လိုက်တာအော်ငေါက်လွတ်တဲ့အခါကျတော့အဲ့ကလေးကသူသိတာလည်းမသိရတဲ့အပြင်ဆရာလည်းပဲသူမသိတာကိုဘုဒ္ဓဝါဒနဲ့ဖုံးကွဲလိုက်တဲ့အခါကျနောက်တစ်ခါဒီမေကွန်းလိုင်းလည်းသူထပ်ပြီးတော့လိန်အောင်ပါပဲဆိုတော့ရိုးသားမှုမရှိဘဲနဲ့ဒိညာလိုက်တဲ့အကျင့်လေးဟာဘုဒ္ဓဝါဒကိုထက်ခါထက်ခါကျွတ်ွန်တတ်တဲ့အတွက်ကြောင့်မြတ်စွာဘုရားကသစ္ဆေနသစ္စာတရားဖြင့်အလနိကံမုဒ္ဒဝါဒံလိညာမှုကိုလျှော့ချရတယ်ရိုးသားစွာဝန်ခံရတဲ့တတိဟာမုဒ္ဒဝါဒကိုလျှော့ချတယ်ဆိုတော့မသိကိုမသိတာကိုမသိဘူးလို့တခါတည်းပြောလိုက်ရင်ထပ်ပြီးတော့လင်းစရာအကြောင်းမရှိတော့ဝန်ခံနိုင်တဲ့စွာအဲ့တော့ကိုယ်ကုံလေးသိခါလေးကြားမှကြားလို့ဆရာဆိုတဲ့မာနာလေးနဲ့မသိတာကိုသိတယ်လို့နဲ့ဟန်ဆောင်လိုက်တာကနောက်ဆိုရင်ထက်ခါထက်ခါမုဒ္ဒဝါဒကိုကျူးလွန်စေတော့တာအကြမ်းမို့တခါတည်းဝန်ခံရတဲ့စွမ်းအားကမုဒ္ဒဝါဒကိုလျှော့ချပါတယ်လက်ခံနိုင်တဲ့စွမ်းအားလူကြီးဆိုလို့လည်းမမားဘူးလို့တော့မထင်နဲ့မားတာပဲ။နော်မိဘဆိုလို့အမှန်ကြီးမလို့မထင်နဲ့မိဘလည်းပဲမားတာပဲ။ကုတုစင်ဖြစ်နေတယ်များမားနေအောင်။အဲတော့မိဘနဲ့သားသမီးကြားမှလည်းပဲအဖေဖြစ်လို့ဆိုပြီးတော့မိဘတွေကအဖေဆိုတဲ့မာနာအမေဆိုတဲ့မာနာနဲ့သားသမီးတွေကိုအေးသားရဲ့အဖေတော့မားသွားတယ်အမေတော့မားသွားတယ်လို့ပြောရဲတဲ့တတ္တိရှိရတယ်။အဲ့လိုပြောရတဲ့တတ္တိမရှိရင်အဖေကလည်းပဲအဖေဆိုတဲ့မာနာနဲ့သားသမီးတွေကိုမဟုတ်တာကြီးကိုစွပ်ပြီးတော့လေမထူးပါဘူးဆိုမထူးစက်နဲ့လိန်တတ်တယ်။အဲ့ဒါဘုန်းကြီးပြီးခဲ့တဲ့အပတ်ကပဲဒီမှာအခန္ဓာတစ်ခုရှိတော့ကိုရင်ကြီးတပါအခန္ဓာပြင်ခိုင်းတယ်။ခန္ဓာပြင်ခိုင်းတော့ကိုပြင်တဲ့အခိုင်းပြင်ခိုင်းတာကိုကိုရင်ကြီးကဖုံးမရတဲ့ဒီလိုလေးပြင်မကောင်းဘူးလားဆိုကိုကဆရာဆိုတဲ့မာနာမင်းရဆရာလားငါဆရာလားငါပြောတဲ့အတိုင်းလို့ဆိုသူ့ပြောပြီးတော့စူပြီးတော့ကိုကခန်းထဲဝင်သွားခန်းထဲရောက်မှပြန်စဉ်းစားအော်ကိုရင်ပြောတာကပုံပြီးတဘာဝကြတယ်ပို့မှန်တာပဲအဲဘုံကကိုကိုလက်ခတ်နိုင်တဲ့စွမ်းအားစူးစားလိုက်တယ်ပြီးတော့ပြန်ပြေးထွက်လာကိုရင် sorry နော်ခုနကမင်းပြောတာအမှန်တယ်မင်းတို့နှစ်ခါပင်ပန်းသွားရေကွာတောင်းပါမှာပြန်လုံးလိုက်ပါဆိုပြီးတော့ကိုရင်လေးကိုပြန်ခိုင်းသူလည်းစိတ်ချနေပြောတာအဲ့ညမှာဆရာဆိုတဲ့မာနာနဲ့သာလေဒီတိုင်းနေလာလို့ရှင်ကိုရင်ပြောတဲ့နေရာကောင်းပြီးတော့ကိုပြောတဲ့နေရာမှားနေတာအမားကိုလက်ခံနိုင်တဲ့စွမ်းအားရှိလို့ရှင်ဆရာလည်းပဲတခါပဲဟိုအမားကိုဝန်ခံလိုက်ရင်ပြီးသွားနောက်ဆိုရင်အဲ့ကလေးကကိုဆရာသမားအပေါ်မှာအထင်နဲ့အမြင်နဲ့လွဲသွားကိုမှန်ရဲသားနဲ့သူမှန်ရဲသားနဲ့ဆရာသမားလက်မခံနဲ့ဒါကြောင့်မလို့လူကြီးရလည်းပဲလူကြီးတိုင်းမှန်တာမဟုတ်အမှန်တရားကိုလက်ခံနိုင်တဲ့စွမ်းအားရှိမှတိုးတက်တာနော်ဒါကြောင့်တခါပဲဝန်ခံလိုက်ပါဆက်ခါမုဒ္ဒဝါဒကျွလွန်စရာမရှိတော့ပါဘူးအဲ့ဒီတခါလေးကိုဝန်မခံနိုင်တဲ့အတွေ့အကြောင်းကိုယ့်ရဲ့ဂုံလေးရမှာဆိုလို့ထက်ခါလေညာတတ်တဲ့အကျင့်ဟာရိုးသားမှုမရှိတဲ့ဖုံးလွှမ်းမှုကမုဒ္ဒဝါဒကိုစက်တိုက်ကျွလွန်တတ်တဲ့ဖြစ်တဲ့အတွက်ကြောင့်ကိုယ်လေးကလက်ခံနိုင်စွမ်းအားနဲ့ပြုပြင်နိုင်စွမ်းရှိဖို့သိအရေးကြီးတာတခါတည်းပြောပြလိုက်တာကအမှန်တရားကိုလက်ခံနိုင်ကသူကချက်ဆရာအလုံးမို့ Honesty is the best ရိုးသားခြင်းဟာအကောင်းဆုံးပဲလို့ပြောတယ်ဘုံတော့ဖတ်ဖို့တဲ့ပုံမြင်လေးတစ်ခုသားအဖနှစ်ယောက်ထမင်းဝိုင်းမှာထမင်းထိုင်စားသမင်းစားနေရင်နဲ့သမင်းစားနေနဲ့အဖေကလေလေလိုက်တယ်ဖေကလေလေလိုက်တာအတန်တော့မထွက်ဘူးအနံ့တော့ထွက်သွားအနံ့တော့ထွက်တော့သားကအနံ့ရတော့အဖေကိုမေးတယ်အဖေလေလေလိုက်သလားအဖေကသားဘာနှစ်ယောက်ကြာအဖေလေလေလိုက်တာလို့ပြောတာအဖေကအဖေဆိုတဲ့ခုံရှိတော့သားကိုပြောရမှာရှက်တယ်တလွဲမာနငါမဟုတ်ပါဘူးကွာပြောလိုက်တယ်မင်းမဟုတ်ဘူးလားသားကိုပြန်ဆဆဲအဖေကျွန်တော်မဟုတ်ဘူးအဖေမဟုတ်ဘူးလားဟာဒီကလေးငါမဟုတ်ပါဘူးအဲ့ဒါသမင်းဝိုင်းမှာလေလေတဲ့ကိစ္စနဲ့ဖန်တက်ပြီးတော့သားဖာနဲ့စကားများကြစကားများတော့နောက်တော့သားကစိတ်တူပြီးတော့ဘာထပြောလဲဆိုဒီနားမှာအဖေနဲ့ကျွန်တော်တို့နှစ်ယောက်တည်းရှိတာပဲကျွန်တော်တို့နှစ်ယောက်မရှိဘဲခွေးကလာပြီးတော့လေလေသွားတာလေဗျာအဖေနဲ့ကျွန်တော်နှစ်ယောက်တည်းရှိတာကျွန်တော်တို့နှစ်ယောက်မရှိဘဲခွေးကလာပြီးလေလေသွားတာလေဗျာဆိုပြောလိုက်တော့တကယ်လေလေတဲ့အဖေကထိသွားတော့နော်အဲ့ကြတော့မှသားရဲ့မင်းနဲ့ငါနှစ်ယောက်တည်းကွာမင်းမဟုတ်တော့လဲငါပေါ့ကွာတဲ့မင်းကအဖေကိုဒီလောက်ထိပြောစရာမလိုပါဘူးမှားတာကအဖေကမှားတာအဲ့ချိန်မှာမြန်သားရဲ့အဖေဘိုင်မကောင်းလို့လေလေလိုက်တယ်လို့ပြောဝိုင်းဒီကလေးကအဖေကိုဆဲစရာလည်းမရှိဘူးခွေးနဲ့နိုင်စရာလည်းမရှိတော့ဘူးဟုတ်တယ်မလားအဲ့တော့ယူသားစွာဝန်ခံရတဲ့တတ္တိဟာတခါပဲဝန်ခံလိုက်မူတာဝါဒကိုစက်တိုက်ကျူးလွန်စရာမရှိတော့ဘူးအဲ့မယိုးမသားဝင်လင်ညာမှုကထက်ဆက်ခါလိန်တော့ဆက်ခါလိန်တော့လူကြီးတွေပူတရီထားရတယ်လူကြီးဆိုတဲ့မာနနဲ့ဟိုအောက်ငလက်ငယ်သားတွေအပေါ်မှာ
ထက်ခါထက်ခါမသိတာကိုသိတယ်လို့ပြောလိုက်တာမမှန်တော့မမှန်လို့မှန်တယ်လို့ပြောလိုက်တာတွေကနောက်တစ်ခါဒီအကြောင်းအရာနဲ့ထပ်ကြုံလာရင်လည်း तू အဲ့ဒါကိုထပ်လင်ရတော့ထပ်လင်ရတော့တခါတော့အရင်တည်းထားရတယ်မုသာဝါဒကိုယူသားမှုမရှိတဲ့အတွက်ကြောင့်မုသာဝါဒကိုဆက်တိုက်ဆက်တိုက်ကျွလွန်မှုတွေဖြစ်စေတတ်တယ်ဘုန်းကြီးတို့တခါတခါအာနာပါနနဲ့စွန်းစားခွန်းစားတွေဟိုလာပင့်တယ်ကိုယ်ကစမ်းမရမကောင်းလို့ဟိုမကြွဘူးလို့ပြောရင်လည်းတမျိုးဖြစ်ပါဆိုလို့တခါတခြားနေနဲ့အာဘုန်းကြီးတို့ဘာဖြစ်လို့ဆိုပြောလိုက်နောက်တကဒကမထပ်ပြောလိုက်ရင်လေအဲ့ဒီအရင်ပြောတာတွေမပေါ်အောင်ဆိုပြီးတော့လေထပ်ပြီးတော့သူကတခြား reason တွေပေးပြီးတော့တခြားအကြောင်းပြကြိုက်နေပြောရင်းပြောရင်းနဲ့ရှေ့ရမုသာဝါဒကိုထပ်ခါထပ်ခါဆက်ပြီးတော့လိမ့်တော့တာဆိုတော့တော်မုသာဝါဒကတခါတည်းပဲဝန်ခံလိုက်ရင်ဆက်တိုက်ဆက်တိုက်ကျွလွန်စရာမရှိတော့တဲ့အတွေ့အကြုံဝန်ခံရတဲ့တတ္တရာမုသာဝါဒကိုရှော့ချပေးတယ်။ညလက်ခံနိုင်တဲ့စွမ်းအားနဲ့ပြုပြနိုင်တဲ့စွမ်းအားရှိမှဘဝတိုးတက်တာဆိုတော့လူသားတိုင်းလူသားတိုင်းမှာတတဝရတွေမှာအမားဆိုတာရှိတတ်တာလေအမှန်ကိုလက်ခံနိုင်တဲ့စွမ်းအားရှိတယ်လို့အမားကိုလည်းလက်ခံပြုပြနိုင်တဲ့စွမ်းအားရှိရတယ်။ချင်းမွန်းတာကိုကျေနပ်တတ်တယ်လို့ကဲ့ရတာကိုလည်းလက်ခံနိုင်စွမ်းအားရှိရတယ်။ချင်းမွန်းတာတွေတော့ကျေနပ်ပြီးတော့ကဲ့ရတာကြတော့လက်မခံနိုင်ဘူးဆိုတာဒါလောကဓာတ်ကိုမခံနိုင်တာ။အမှန်ပြောတာကိုလက်ခံနိုင်ပြီးတော့အမားကြတော့လက်မခံနိုင်တဲ့စွမ်းအားဆိုတာကအမားဆိုတာကသူကလှုပ်ကြိုင်အမားမဟုတ်ကိုယ့်ရဲ့အားနဲ့ချက်ကိုပြောလာတာ။ကိုယ်ကိုချီးကျူးတာတော့ကျင့်တတ်ပြီးတော့ကိုယ့်ရဲ့အားနဲ့ချက်ကိုပြောလာတဲ့အခါမှာမကျင့်တတ်ဘူးဆိုတာကတော့ဒါမဖြစ်နိုင်နဲ့မဖြစ်တဲ့နဲ့လောကဓာတ်ကိုအန်တူးတဲ့သဘောပဲ။ဒါကြောင့်မလို့အမှန်ကိုကောင်းတာကိုလက်ခံနိုင်တဲ့ဆွမ်းအားရှိသူချီးကျူးတာကိုလက်ခံနိုင်တဲ့ဆွမ်းအားရှိတယ်လို့ကိုယ့်ရဲ့အားနဲ့ချက်ကိုပြောလာရင်ကဲ့ရတာကိုလည်းလက်ခံနိုင်တဲ့ဆွမ်းအားရှိရမယ်။အဲ့လိုဆွမ်းအားရှိပြီးတော့ပြောလာတဲ့သူအပြစ်ပြောဖို့မဟုတ်ဘူး။ပြောလာတဲ့သူစကားကိုလက်ခံပြီးတော့မှန်သလားမှားသလားစဉ်းစားရမယ်။မှန်ရင်လက်ခံပြီးတော့ကိုယ့်ကိုပြုဝေနိုင်အောင်ကြိုးစားမယ်။မှားရင်ဒါကိုခေါင်းနဲ့ထည့်စရာမလိုဘဲနဲ့လစ်လူရှုနိုင်အောင်ကြိုးစားရတယ်။အမားကိုတော့စုပ်ကင်ဖို့တော့မဟုတ်ဘူးနော်။ကြောင့်ဘဝမှာလူတိုင်းလူတိုင်းလောကဓာတ်ကိုခံနိုင်တယ်ဆိုတာကကောင်းတာလည်းခံနိုင်တယ်ဆိုးတာလည်းခံနိုင်တယ်။အဲဒီခံနိုင်မှုနှစ်ခုထဲမှာကောင်းတာကိုယူမကောင်းတာကိုပယ်လက်ခံနိုင်တဲ့ဆွမ်းအားနဲ့ပြုပြင်နိုင်ဆွမ်းရှိရင်အတ္တသမပဏိတိကိုယ့်ကိုအကောင်းဆုံးစောင့်ရှောက်ပေးတာရတဲ့အတွက်ကြောင့်နော်လူတိုင်းလူတိုင်းမှာကိုယ့်ကိုယ်ကိုပြုပြင်နိုင်တဲ့ဆွမ်းအားနဲ့အကောင်းကိုလက်ခံနိုင်တယ်လို့အဆိုးကိုလည်းလက်ခံနိုင်ရမယ်အဆိုးကိုလက်ခံပြီးလို့ရှိရင်မှန်ရင်ဆက်ပြီးတော့လိုက်နာပြီးတော့မှားရင်ပယ်ပြီးတော့အမှန်ကိုရောက်အောင်ပြုပြင်နိုင်တဲ့ဆွမ်းအားရှိရမယ်အဲ့လိုမျိုးလက်ခံနိုင်တဲ့ဆွမ်းအားနဲ့ဝန်ခံနိုင်တဲ့ဆွမ်းအားပြုပြင်နိုင်တဲ့ဆွမ်းအားရှိတဲ့သူတွေကဘဝမှာတိုးတက်မှာဖြစ်တဲ့အတွက်ကြောင့်ကိုယ့်ကိုယ်ကိုအဲ့ဒီတရားတွေရှိအောင်ကြိုးစားပွားများအားထုတ်ပြီးတော့ကိုယ့်ဘာသာကိုလက်ခံကိုယ့်ဘာသာကိုပြုပြင်ကိုယ့်ဘာသာကိုလိုက်နာကျင့်သုံးနိုင်ကြတော့သူတော်ကောင်းများဖြစ်ကြပါစေကုန်တော့တည်း